တော့ဆံမျိုးရှင်မြို့မှာရဲစခန်းနဲ့တက်စခန်းပါဝင်ကြီးခါမျိုးကိုချင်းဒေသခံပူးပေါင်းတပ်တွေကထိန်းချုပ်လိုက်ကြောင်းသတင်းတွေပြနေပါတယ်။ချင်းပြည်နယ်တုံးဆံမျိုးရှင်မြို့မှာရဲစခန်းနဲ့တက်စခန်းပါဝင်ကြီးခါမျိုးကိုထိန်းချုပ်လိုက်တယ်လို့ချင်းဒေသခံပူးပေါင်းတပ်တွေကပြောကြောင်းသတင်းတွေကပြနေပါတယ်။မေလ၁၉ရက်နေ့မိုးလယ်တနင်္ဂနွေကမြို့ကိုထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်။ အဲ့ဒီမျိုးကိုမေလ၁၉ရက်နေ့မှာစတင်တိုက်ခိုက်နေတာဖြစ်ပါတယ်။တောင်ပြင်တုံးဆံမျိုးရှင်မြို့မှာရဲစခန်နဲ့တက်စခန်းပါဝင်ကြီးခါမျိုးကိုထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်။ကြီးခါမျိုးတော်သိမ်းပြီးတုံးဆံနဲ့မျိုးမှာရဲစခန်တက်စခန်နဲ့ထိန်းချုပ်နိုင်တဲ့ပြောပါတယ်။ဒါပေမဲ့တက်နဲ့ဇိုမီပူပေါင်းတက်တွေဟာမြို့တနေရာမှာတောင်းခံပြီးတော့ပြန်လိုက်ပြီးတော့တိုက်ခိုက်နေတယ်အတွက
ဒီနေ့ကျွန်တော်တို့ဒီအပိုင်းဟာတက်နဲ့ပူပေါင်းပြီးတော့လက်ရှိအချိန်မှာဒေသခံပြည်တွေရဲ့နယ်ပြင်းနဲ့တိုက်ပွဲဖြစ်နေတယ်လို့သတင်းတွေပြန်နေပါတယ်။အဲ့ဒီတိုက်ပွဲတွေမှာနှစ်ဖက်ထိခိုက်သေဆုံးမှုတွေများပြားကြောင်းလည်းသိရပါတယ်။ဒါအပြင်တုံးစံမြို့မှာရဲစခန်း 23ခန်းနဲ့ကြီးခေါင်းမြို့တိုက်ပွဲမှာလက်နက်တွေရရှိကြောင်းလည်းပြောပါတယ်။တုံးစံမြို့တိုက်ပွဲမှာမြို့ပေါ်ရပ်ကွက်နှစ်ခုနဲ့ကြီးရွာ 19ရောက်မလုံလားလို့ပြောပါလိမ့်။ဒါမဲ့တိုက်ပွဲဖြစ်သွားခဲ့တဲ့အတွက်ကြောင့်နှစ်ဖက်ပြစ်ခဲ့တဲ့လက်နက်ကြီးတွေဟာနေအိမ်တွေပေါ်ကျောက်တာဒါအပြင်နေအိမ်တွေမီးလောင်ပျက်စီးတာကြောင့်အရသာပြည်သူတွေအနေနဲ့အသက်အန္တရာယ်ဆုံးရတဲ့အတွက်ကြောင့်ထွက်ပြေးတင်းရှောင်ရတာလို့ပြောပါလိမ့်။အခြေအနေကတော့ရှုပ်ထွေးနေတယ်။ရွာလည်းမပြောင်းရဘူး။ရွာမှာတချို့နေအိမ်တွေမှာအိမ်ဆောင်ခြံနေတဲ့သူတွ
Guema, Tabaga, Dida can, Chimpy, Dede, go later, I can move GJ Pilo Kerilo Diabari. Those are mute, Dabuema. CNA ga usong yu CDA tozan CDA tentala PDA tentem CDA CDM CN CDA hologram CDA haka CDA matupi asan shi de pubong tere ne cha chin ga gwe tere le pa won jong ti ya ba le chin bi ne wai mo yu ma tai bwe ri pyin tan ni le lo ti ya ba le wai mo ma tai bwe ri phin ni na ha ya da ra ba ni ba cha mi mi phin bi me le shi chin di myo wo thain chou nan shin le ma shi de ba wu tat pa ga le pyin tan Cookham picket at Raja, Napatika Jasso Mumia Piani de Ruthi Yamari, Kachimine, Waimo Unedre Marshide, a Jizon Texacane, Kazuyan Tescanima, Milas Quianity, Taiwadi Pinhanija, I figure for Yamari. Tabi, Leshiki, a Yetrinabian Jaitan Campu, Wino Buga, Taiwabian and Chirin, Nepatabi, I feel of Yamari. Milas Shinity at Hema, Waimo Liza Kalama, Shuino Bijo Marshide. Tescan, omni ne you had a tescan, cashina, ele you got tescan, be what tambu, bimugong, send by life hall, tinga, sashi tescan, okay, in a pediatrica, why won't I take a body? Tabagale, bien, cook and pick at the job, tabaga, bien, take a body. Time, any tescan in a second you look your heart, could it as she be, generally, the cockins can lose a canny lady look the yabari. Now be mijinam your mashi there, your by nine, sit on your bagale. Taiwan is here who Lenaji in a Piku period, which are Kerkere, Taikai, Lusuvari. Lenaji team and Edrajong, KAPD, who wanted a bagale. Take her this song with a shittelu the Yavari. Lenaji ne, Bell and Picket at the Jong, Jizaniha, Luni Jaguari, Hedma, Jaya Pokwem de Shibari. The Lumu Jaya Pokwari, she did the Jong, Dida and Luduaro, Sibilu and Yago, Tabi Tishoni Yavari. Mano, Matinshaw Jimbabu, Tame. လက်နေကြီးကြီးတွေကမြို့ထဲရွက်ွက်ထဲကိုကြတော့မပြေးလို့မရဘူးလေအိမ်နေမိလောက်ပြီးတော့ပျက်စီးမှုတချို့တော့ရှိပါတယ်နောက်ပြီးတော့နေအိမ်တွေကိုတော့ပြီးတချို့အိမ်တွေမှာတော့အိမ်ဆောင်အနေထားချန်ထားရခဲ့တယ်သူတို့ရဲ့ဒီလုံခြုံရေးအတွက်လည်းစိတ်ပူရပါတယ်လက်ရှိမှာတော့တိုက်ပွဲဖြစ်တဲ့နေရာဝန်ကြီးမှာမီးတွေပြန်နေဖုန်းလိုင်းတွေလည်းမရဘူးလို့ဒေသခံတွေကပြောပါတယ်ဒီနေ့တွင်မှာပဲကရင်နဲ့ပူးပ
Lusumari, catching in a machine in a type watching in a pata video, Tabagatrin Topian genome sheet, the babu.
အသက်30ကိုနှစ်အရွယ်ရှိမြန်မာမျိုးသားတို့ဟာငါးပါးစုံဆိုင်ရာပေါ်လီတက်နစ်ဒီပလိုမာဘွဲ့ရသွားတဲ့ကြောင့်စင်ကာပူထုတ်စထရိတ်တန်ဒရင်းစာမှာကွန်ယူဆောင်နဲ့ဖော်ပြထားကြောင်းသိရပါတယ်မြန်မာပြည်ပအသက် 30ကိုနှစ်မှာချန်ကီငါးမှုမြေချမ်းမှာမန်နေဂျာဖြစ်သူကသူ့ရဲ့လက်ထောက်ဖြစ်လောက်ကန်နေတဲ့ကိုစိုးပြစ်ကျော်ကိုကန်ယူတဲ့မှုမြေချမ်းကိုစီမံခန့်ခွဲဖို့တွန်းအားပေးခဲ့တဲ့ဆိုပါလေဒါပေမဲ့မှုမြေကန်တစ်ခုလုံးကိုစီမံခန့်ခွဲပြီးဝန်ထမ်းလေးဦးကိုကြီးကြပ်ရတာဟာမြန်မာနိုင်ငံမှာတော့ဒယ်လီဗရီရေမောင်းတာလုပ်ဖို့တဲ့ကိုစိုးပြစ်ကျော်တော်တော်အသေးစမ်းနဲ့စိန်ခေါ်မှုဖြစ
ဒီကမှာလူဝင်အားလူထားကြောင့်တိကျစေအခန်းခံနာလိုက်တောင်းဝန်ထမ်းရတာပြောပါတယ်။ဒါမဲ့ငါးတွေဘလို့စားတယ်ဘလို့ယူဆိုင်အောင်လဲဆိုတော့ကျွန်တော်လည်းနားမလဲဘူး။ အင်တာနက်ကနေလည်းလေ့လာတယ်လို့ဖော်ကံမဲ့တဲ့စီကနေတင်ယူခဲ့ပေမဲ့ဒီလောက်နဲ့တော့မလုံလောက်သေးဘူးလို့ကိုဆိုးပြစ်ကြောကပြောပါတယ်။2029နှစ်မှာတော့သူ့ရဲ့တတိယပြည့်တဲ့ကုမ္ပဏီရဲ့မှုဆောင်ရာရှိချုပ်တီထန်သူမာကွန်အောင်ကတိမားဆက်ပေါ်လီတက်ကနစ်ကျောင်းမှာငါးသားဖောင်နေအချိန်ပိုင်းတင်တဲ့တပ်ပို့သူ့ကိုအကြံပြုခဲ့ပါတယ်။အဲဒီတော့ကြာပြီးမိသားစုကိုထောက်ပံ့မှုငွေကလေးကမွေရမြေမှာ
babu. Jono ha diploma tenan tetet mat u di do nangan cha da ba. Kan go thoma so ba ye chong da chin chin na wen nan ne ga jono go wan wun kun yi be ba de. Pi lo jono tengan sa de go a mi lai go a che twon phat khan ya de lo tu atwe chong go pyan pyan pyo ba de. A person don't think Dania, the Quagan Lodra, John Diana Galavi, Miavia, or Lima Tiana Pibani. A low mason and I being Yauba Kunanai Maturi at the poor online locking with money. Send I beat out of Mother Kong and he started Yanga Shin in the body. Tower of Nenny Daman, do you lose in Josa Yara Lopio body? We love going in Morocco, so Pietro has single moon hang him up here. Mamu, you don't tell the better bloom up where she gave body. ဒီတဲ့နဲ့တရတာဟာအင်မတန်စိတ်ဖြစ်စီပါတယ်ပထမလာတော့ငါတအားပဲမဲမဲနောက်ပိုင်းမှနေသားချလာပါတယ်လက်ရှိမြန်မာစနီးဖြစ်သူနဲ့တူရေပေါ်ချင်ကြီးမှုမြေကမှနေထိုင်တဲ့ကိုဆိုးပြေကျော်ကပြောပါတယ်သူတို့မှာကိုနှစ်နဲ့အသက် 20ရဲ့ရည်ကြီးမှုတွေဖြစ်ပေါ်နိုင်ကြောင်းသတိပေးချက်တွေထုတ်ပြန်နေပါတယ်။ထိုင်းနိုင်ငံမှာပြည်နယ်ပေါင်း80ကျော်ရှိပါတယ်။အဲ့ဒီနယ်ပြည်နယ်20ချောက်ခုမှာဖိလာဆစ်ရှိရနေမှာ25ရင်းနေသည့်ရုတ်တရက်ရည်ကြီးမှုတွေဖြစ်ပေါ်နိုင်ကြောင်းသတိပေးချက်ထုတ်ပြန်ထားပါတယ်။ဘန်ကောက်မြို့တော်အုပ်ချုပ်ရေးအာဏာပိုင်ဖွဲ့ကလည်းမြို့တော်ရဲ့ရင်းနှီးမျိုးစနစ်ကိုရှင်းလင်းရေးလှုပ်
ဒီသခင်ချင်းပြည်တည်တဲ့ဒေသတွေမှာကုညီဖို့ပစ္စည်းကရိယာတွေအသင့်ပြနေပါတယ်ရေကြီးရေရှင်မှုဖြစ်တဲ့ဒေသရှိဒေသခံနေနေမူလဝဒခံမှန်းချက်နဲ့သတိပေးချက်ကိုစောင့်ကြည့်ဖို့လိုအပ်တဲ့ကြိုတင်ပစ္စည်းမှုတွေလောက်ထားဖို့ဘယ်နဲ့ကင်းရေးအာဏာပိုင်ခြင်းပြီးကြောင့်လိုက်နာဖို့တိုက်တွန်းထားပါတယ်ထိုင်းမူလဝဒဌာနကနောက်ဆုံးထုတ်ပြန်တဲ့ခံမှန်းချက်အရလေတိုက်ခံမှုပြောင်းလဲကြောင်း 2022 ခုနှစ်မိုသက်မွန်တိုင်းပုံမဖြစ်ပေါ်နိုင်ခြင်းရှိပါတယ်အဲ့ဒီလေပြောင်းနေခြင်းကြောင့်နိုင်ငံရဲ့နေရာဒေသအနှံ့ပြားမှာအထူးသဖြင့်အရမန်ပင်လယ်ကမ်းလွန်းတစ်လျှောက်ရေပြင်းမှာမိုးသီးထန်စွာရွာသွန်းပြီးရေကြီးမြင့်ရှင်မှုတွေဖြစ်ပေါ်နိုင်ကြောင်းခံမှန်းထားပါတယ်ဘန်ကောက်မြို့တော်မှာလည်းရေနှုံမြောင်းစနစ်ရှင်လင်းခြင်းနဲ့ရေကြီးရေရှင်မှုဖြစ်တဲ့နေရာဆောင်ကြည့်ခြင်းပါဝင်